ကျွန်တော်ကဒီလိုလွတ်လပ်ခြင်းနဲ့ပတ်သက်တဲ့ဘွဲတော်လိုရတဲ့အကြောင်းကတော့အစရေကကျွန်မဒီနေ့လွတ်လပ်ရေးအတွက်ဒီလိုဘွဲတော်ကိုလုပ်မယ်လို့စဉ်းစားနေတဲ့အချိန်မှာပဲဥသရာကလည်းကျင့်ကြအပေါ်မှာပြန်ပြီးလွတ်လာတဲ့အချိန်ဖြစ်ပါတယ်အဲ့ဒါနဲ့ကျွန်မကတော့ပထမဆုံးတွေ့တဲ့အချိန်မှာပဲဒီလိုဘွဲတော်ကိုလုပ်ခြင်းနဲ့လွတ်လပ်ခြင်းနဲ့ပတ်သက်တဲ့ရုပ်ရှင်ပြိုင
ပြောရတဲ့ကိစ္စကတော့အဓိကအားဖြင့်တော့အမှုပညာမှာတာဝန်ရှိတယ်ဆိုတာကိုသူကတပါတော်အများကိုသိစေချင်တော့ပါအမှုပညာရှင်တွေမှာတာဝန်ရှိပါတယ်မိမိတို့ရဲ့ပညာတွေကိုတာဝန်ရှိရှိတာဝန်သိသိနဲ့သုံးပြလို့ပါတယ်ဒီလိုသုံးချက်အားဖြင့်ကျမတို့ရဲ့တကဘာလုံးရဲ့လူလောက်မှုစစ်မှန်တဲ့လူလောက်မှုကျမစစ်မှန်တဲ့လူလောက်မှုလို့ပြောရခြင်းအကြောင်းပါစစ်မှန်တဲ့လူလောက်မှုဆိုတာအခြားသူတွေရဲ့လူလောက်မှုကိ
ကျွန်တော်တို့ကလူပညာအင်အားကိုတုံးပြီးတော့စစ်မှန်တဲ့လူလောက်ကိုကျွန်တော်တို့နိုင်ငံမှာတိဆောက်ဖို့ကြိုးစားတဲ့အခြေခံတစ်ခုဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီတားနဲ့ဖြစ်ထွက်ပြီးသွားတဲ့ဒီတားပညာရှင်လူပညာရှင်နားထောင်လိုက်တဲ့အခါကျတော့လွတ်လပ်ခြင်းဟာဘယ်လောက်အရေးကြီးလဲဆိုတာသိတာပါတယ်တရားနဲ့တရားဒီဆိုပုံလေးလည်းမတူပါဘူးတစ်ချက်နဲ့အိပ်ပဲလည်းမတူပါဘူးအတန်လေးလည်းမတူပါ
ပြောထုတ်ပေါ်ခြင်းနဲ့ဆန္ဒခြင်းကတော့အတူတူပါပဲ။ဟုတ်ရဲ့။မြောက်ပန်းချက်တွေကျမတို့ရဲ့အိမ်မက်တွေကျမတို့ရဲ့မျော်လင့်ချက်တွေကျမတို့ရဲ့ခံစားချက်တွေအားလုံးကိုဟောထုတ်ခြင်းနာဟောထုတ်ပြီးပြောပြီးတော့ကျမတို့လူသားအချင်းချင်းမျှဝေခြင်းနာဟာဒါဟာလူသားတယောက်ရဲ့စိတ်ထားပါ။ဒါကြောင့်လူလောက်ဟောရင်တော့မှအရေးကြီးပါတယ်။လူတွေရဲ့လူလောက်ကိုတိတ်ပြီးတော့ဖိနှိပ်ထားလို့ရှိလို့ရှိရ
ဒီလိုပဲအဲ့ဒီလိုပေးထားမှလားဒါရင်ကျမတို့အားလုံးရဲ့အစွမ်းအစွမ်းအင်တွေဟာတကဘာလို့အတွက်လူသားအားလုံးအတွက်ဖြစ်သွားနေမှာပါအခုဆိုလို့ရှိရင်ကျမတို့ဒီပွဲတော်မှာဒီပြိုင်ပွဲမှာပါဝင်နေရုပ်ရှင်ပါပြန်ဝင်ပြီးတော့ပြိုင်နေရုပ်ရှင်ပေါင်းဟာ ဒီလူငယ်တွေရဲ့စွမ်းအားတွေမနေဘူးလို့ကျွန်မထင်ပါတယ်အဲကြောင့်မလို့အခုဒီရုပ်ရှင်တွေကိုကျွန်မတို့ပြေးလိုက်တာလေအားလုံးအားပေးကြမယ်လို့ကျွန်မမျှော်လင့်တယ်ကျွန်မကိုယ်တိုင်ကလည်းအားလုံးကိုမကြည့်နိုင်ပေမဲ့လည်းတတ်နိုင်များလို့ကျွန်မအားလုံးအခုဒီမှာဒီခမမဟုတ်ပေမဲ့လည်းပေါ့နော်သူတို့အိမ်မှာအခွေတန်းကြည့်ဖို့ကျွန်မစိတ်ထဲမှာရှိပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်မတို့ရဲ့ပြည်သူပြ
ကျွန်တော်တို့ရဲ့ဘာသာရေးကိုလည်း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 ကျွန်တော်တို့ရဲ